အေလိယားကမိုးတိမ်ဝိညာဉ်နယ်ပယ်ထဲမှာရှိတဲ့မိုးတိမ်အဲ့ဒီမိုးတိမ်ကိုသူ့နိုင်ငံမှာမိုးအကြီးအကျယ်ပြန်ရွာဖို့အတွက်သူမခေါ်ခင်သူ့နိုင်ငံမှာကြံတဲ့နောက်ဆုံးလက်ကျန်ရေဒီရေကိုအိုးလေးလုံးမှာဖြည့်ပြီးတော့ရစ်ပလင်ပတ်လည်မှာရှိတဲ့ကျုံးကိုအပြည့်လောင်းခိုင်းတယ်တင့်နိုင်ငံမှာမိုးရွာစေချင်လားတင့်ဘဝမှာရွာစေချင်လားတင့်ရှိတဲ့လက်ကျန်ကိုအရင်လောင်းရတယ်လက်ကျန်ကိုခြံထားပြီးတော့တဖြည်းဖြည်းတောက်တော့ကုန်သွားတာပေါ့အဲ့ဒီလက်ကျန်ကိုရစ်ပလင်မှာအရင်လောင်းရတယ်အေလိယားကသူ system ဘာလုပ်တော့လဲဆိုတော့ရေဒီအားလုံးကိုယူလာခိုင်းတယ်တကယ်တော့ကောင်းကင်ကမီးခေါ်မှာအောက်မှာရေလောင်းတာလို့မဖြစ်မယ်အေလိယားကရေဒီအရင်လောင်းအေလိယားမီးပဲခေါ်မှာမဟုတ်မိုးပါခေါ်မှာဒါကြောင့်အေလိယားဘာပြောသူတပားကိုရေလောင်းနေသူကကိုယ်တိုင်ရေလောင်းခြင်းအချိုးခံရမယ်ဒါကြောင့်သူအရင်ဘာလုပ်လိုက်ဆိုတော့အားလုံးလာငါတို့မင်းတို့နိုင်ငံမှာမိုးပြန်ရွာတာလို့ချင်းအကုန်လုံးရေလာလောင်းအားလုံးကရေလောင်းလိုက်တာရေကုန်ပြီမရှိတော့ရှိတဲ့လက်ကျန်မှာကုန်ပြီအဲစိတ်မပူနဲ့မကြခင်မှာဗျာဒိတ်တော်ရောက်လာတော့မယ်အဲ့ဒီဗျာဒိတ်တော်ကကြီးစွာသောမိုးရွာသောမဲ့အတန်ရှိတယ်ဒီယောမစီအသင်းသားတို့များတင်းတို့အားလုံးအားပေးခြင်းတယ်တင်းအရန်ကြီးကက်စီနယ်ပြီးချွေတာနေလို့တင်းဘဝမပြောင်းလဲသွားအောင်တင်းဖရာသခင်ရဲ့ရစ်ပလင်ကိုတင်းအကြီးကျယ်လောင်းတက်ဖို့လိုတယ်တင်းအဲ့ဒါကိုလေ့ကျင့်တင်ပေးကန်းချင်းမှာတင်ဘာဖြစ်နေဘူးလို့လဲဆိုလို့ရှိရင်ပေးကန်းချင်းမှာတင်ဆွဲလန်းနေဘူးလို့လဲအာမင်ပြောငါပေးကန်းချင်းမှာဆွဲလန်းနေပြီပြောငါပေးကန်းချင်းထဲမှာရှင်မူးနေပြီပြောငါပေးကန်းချင်းဆွဲနေပြီတင်ဂိမ်းမဆွဲနဲ့မူးရစေဝါမဆွဲနဲ့ပေးကန်းချင်းဆွဲဟာလေလုယာအာမင်အဲ့တော့အေလိယားကအလောင်းခိုင်းလိုက်တဲ့အခါမှာကောင်းကင်ကမိုးဟာအကြီးကြီးရွာတော့တာဖျားရှင်တင်ကိုဒီကာလမှာစီစဉ်ချင်းပေးကြတယ်။ဒါမဲ့စီစဉ်ဘာလို့မချင်းလဲဆိုတော့တစ်အောက်ကယုံကြည်ခြင်းကထုတ်မသုံးရသေးလို့။အဲ့တော့အေလိယားကယုံကြည်ခြင်းကိုသူထုတ်သုံးလိုက်တဲ့အချိန်မှာဝိညာဉ်နယ်ပယ်တွေကမိုးတိမ်ကယုတ်လောကတွေကိုပြောင်းလာတယ်။တင်အိမ်တင်မိသားစုဒီနေ့မိုးရွာစေခြင်းပြီလား။အဲ့ဒီမိုးကရမေလာတောင်မှာဒူးထောက်ပြီးဆူတောင်းလို့မရအောင်။အဲ့ဒီမိုးရွာဖို့အတွက်အရင်ဆုံးရစ်ပလင်မှာအေလိယားရေအရင်လောင်းခဲ့တာ။ဘာလို့ဆိုတော့သူရေလိုခြင်းတဲ့အတွက်ရေအရင်လောင်းတယ်။အာမင်ဟာလေလုယာဟာလေလုယာအချို့ဒီ system ကိုနားမလဲဒါကြောင့်တင်အရင်ပင်ပန်းနေအာမင်တင်ပင်ပန်းမှုတွေကိုဒီလမှာအဆုံးသတ်လိုက်တော့ဖေဖော်ဝါရီလစပြီးတင်ဘဝပြောင်းပြီဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့ကပေးကမ်းခြင်းဆွဲတဲ့သူတွေဖြစ်ပါစေဒီနေ့ကပေးကမ်းခြင်းမှာဆွဲနေတဲ့သူတွေယူနေတဲ့သူတွေပေးကမ်းနာမှာယူတာလေပေးကမ်းခြင်းမှာယူနေတဲ့သူတွေသက်ဆွဲပြီလားတက်တခုခုတွေးတာနဲ့ငါပေးမယ်ဒီကိစ္စငါပဲပေးမယ်သူတပားကိုရေလောင်းနေသူကကိုယ်တိုင်ရေလောင်းခြင်းချိုးခံရတယ်အချင်းသူဒီသူတပားပေးထိုးသူကသူတပားတို့ဒီတိတ်လျက်နှက်လျက်ရှန်လျက်လှုပ်လျက်ပေးကြလိမ့်ပြီအဲ့ဒီနယ်ပယ်ကိုပြောင်းသွားလိမ့်မယ်အခုဘာဖြစ်လဲမြေကြီးသည်မိမိအသီးအနှံကိုတီးလိမ့်ပြီတိတ်လျက်နှက်လျက်လှုပ်လျက်ရှန်လျက်ဖျားပေးလာတော့တယ်ဘာဖြစ်လို့ဆိုတဲ့ပေးလို့ပေးတဲ့သူတွေကဘုရားရောက်လာလိမ့်မယ်အဲ့တော့အေလိယားကပါလဲ Spirit of Elijah ဆိုတာပါလဲသူဟာ manipulating time time ကို manipulate လုပ်တာမိုးမရွာမဲ့အချိန်ကိုမိုးရာသီအနေနဲ့ပြန်ပြောင်းတယ်မိုးရွာနေတဲ့ရာသီကိုလည်းနှွေးရာသီပြောင်းဖြစ်တယ်သူကဘာကိုထိန်းချုပ်တဲ့သူလဲ time ကိုထိန်းချုပ်တဲ့သူဘာ time လဲပတ်စံရှိနေတဲ့ time ကြီးကိုပတ်စံမရှိတဲ့ time ပြောင်းပလိုက်တယ်။ပတ်စံမရှိဘဲငတ်နေတဲ့ time ကြီးကိုပတ်စံရှိတဲ့ time ပြောင်းပလိုက်တယ်။ဒီနေ့တဲ့ကိုကျွန်တော် system ပေးပြီးပြီ။ပေးကန်ချင်းဆွဲ။အဲ့ဒါတင်းရဲ့ယုံကြည်ခြင်းပဲ။အကျင့်နဲ့ကင်းတဲ့ယုံကြည်ခြင်းကအသေးပဲ။တင်းပေးကန်ချင်းမှာဆွဲကြည့်။အကျင့်နဲ့ကင်းတဲ့ယုံကြည်ခြင်းကသေနေတာဖြစ်တဲ့အတွက်တင်းပေးကြည့်။လက်တွေ့လမ်းကြည့်။တင်းဘာဖြစ်မလဲဒီလား။တင်း time ပြောင်းသွားလိမ့်မယ်။တဲ့ဒီနေ့ရ time change သွားလိမ့်မယ်ဒီနေ့ရ time မိုးရာသီဖြစ်လိမ့်မယ်2023ကတင့်ရမိုးရာသီအနေနဲ့ကျွန်တော်ချိန်ကြရတယ်2023တင့်အရင်ကြွယ်ဝတဲ့သူအနေနဲ့ကျွန်တော်ချိန်ကြရတယ်ဒီနေ့တင့် time ပြောင်းသွားပြီဖြစ်တယ် hallelujah hallelujah တင့်ရ spiritual world မှာရွာနေတဲ့မိုးတွေရုပ်လောကမှာရွာလာပါစေမလေးရှားမှာရွာလာပါစေတင့်ဒီနေ့ထဲမှာရွာလာပါစေတင့်ဒီနေ့ကြိုးစားနေတဲ့ဟာတွေကဆက်လုံးစရာမလိုတော့ဘူးတင်ဘဝရုပ်ပင်မန်းစေတဲ့မြအားလုံးကဒီနေ့ထဲမှာဆက်လို့ဆရာမလို့တော့ဘူး။ဟာလေလုယား။